ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီကနေ့မှာတော့တချို့သူတွေနှစ်သက်ဆွဲလန်းကြတဲ့တင့်ကြံတဲ့လူလူကောင်းမင်းရွှေမဆိတ်ထန်ကြွားစီတဲ့ဆက်အိုးနဲ့လေးဆက်ဆန်းတဲ့သိကောင်းစရာများကြောင့်တင်ဆက်ပေးစင်ပါတယ်အဲ့ဒီအကြောင်းမပြောကြခင်မမျော်လင့်မဲ့စီချိုတက်စီတဲ့အခြေအနေလေးကိုအကြောင်းအရင်ပြောပြပါစေရှင်အရာပေးပါမယ်ရွှေဖို့စိတ်လုံးရှားစီအောင်ဆက်အိုးနဲ့လေးဆက်ဆန်းခြင်းကြောင့်ဆက်ပြောပြမယ်နော်မမျော်လင့်မဲ့စင်းတို့တက်စေတဲ့အချိန်အနေလေးကိုဆိုတာတွေကတော့ဘလုံချိန်မှာစင်းတို့သွေးရင်းသစာရက်တက်စေနိုင်တယ်စင်းတို့တက်စေမဲ့အစာစာတွေစားတဲ့အခါစင်းတို့စေရင်အသေးစားမတော်တုံးတဲ့အခါမှာစင်းတို့တက်တယ်ဆိုတာကတော့အလုံးသိပြီးသားပါဒါပေမဲ့ဒီနှစ်ချက်ဖြင့်မမျော်လင့်မဲ့စင်းတို့တက်စေတဲ့အချိန်ဒီတွေနဲ့ရှိတတ်တာမို့တရိထားနိုင်စေဖို့တင်ဆက်ပေးလိုက်ပါတယ်ရှင်ထာနာနေတဲ့ချိန်အေးမီထုတ်ခွေစသဖြင့်အကြမ်းကြောင်ကြောင်ဖြောင်းနာနေတဲ့အခါမျိုးမှာအစာလေးထိန်စိတ်နဲ့တောက်ပါလျက်နဲ့စီးညိုတက်နေနိုင်ပါတယ်ဒါကြောင့်စီးညိုဝေဒနာရှင်တယောက်ဖြောင်းနာနေပြီဆိုတာကအဖျားယောဂပြင်ထန်မှုပေါ်မူတည်ပြီးစီးညိုကိုပုံမှန်စင်နေကြအချိန်ရထက်၃ချိန်မှ၄ချိန်ထိအခောက်ရီတိုးစစ်စေဖို့လိုအပ်နိုင်ပါတယ်ထာကြောင့်စိတ်ရောဝေဒနာရှင်တဲ့ကိုဖြောင်းနာနေပြီဆိုပါကမိမိဘာသာချိတ်ကိုယ်စဉ်ဆက်စည်းများဝေတောင်ချင်းကအလုံးအနေရများလာကြောင်းဆရာဝန်တွေတောင်ဆက်နေတဲ့ကြောင့်တွားရောက်ပြသဖြစ်ပါတယ်။အေးပြချင်းအရွှေရောက်ပြီးသားလူတယောက်ဟာတနေ့နေ့အနေဆုံးအိတ်ချိန်ရှင်နိုင်ရှိရပါမယ်။တထရုံနေပြီးအိမ်မေအေးမဝါတော့အိမ်ရဲ့ပြက်ထားရင်းညောင်းလာပြီဆိုရင်သာဟာခန္ဓာကိုယ်အတွက်စိတ်ပိစင်မှုတစ်ခုဖြစ်လာပြီးစီးလူတက်စိနိုင်ပါတယ်အချို့သောဇီဝများပန်းနိုင်တဲ့ရောဂါမှာအထုံပြူတဲ့စတီရိုက်ပါဝင်တဲ့ဇီများစီစေအချို့သွေးရင်းအစီကြဇီများစရဲဇီတွေသာသွေးရင်းသစာတက်မြင့်တက်စီပြီးစီးလူတက်စီပါတယ်ဆက်စီတွေမှာစတီရိုက်တွေအထင်များတာကြောင့်ဆက်စီဆိုတာစီးလူသမားတွေဝေဝေရှောင်ရမယ့်ထဲမှာထိတ်ဆုံးကပါပါတယ်ဆက်စေးတွေကအလိုအလျင်များတာကြောင့်တောက်မဲ့လူတွေလည်းမတောက်တုံးသင်ပါဘူးဆက်လိမ့်တာချင်းဆက်လိမ့်ဆိုတော့ဘသူအတွက်မှကောင်းစုံမပေးသလိုစီးလူသမားတွေအတွက်ဆိုပိုလူတော်မှဆိုပါသေးတယ်ဆက်လိမ့်ကြောင့်စီးလူမြင့်တက်ထင်ရခစေသလိုနှလုံးသွေးကြောပိတ်ခြင်းလေဖြတ်ခြင်းကြောက်ကပ်ဖြစ်စီခြင်းစရယ်စီးလူရဲ့နောက်ဆက်တွဲအလျင်ဖြစ်စေတော့ဘူးပါမြင့်တက်စီပါရင်ဒီအချက်လေးတွေကိုသိပြရင်တော့အရှင်ကထင်တာသလိုစီချိုဆိုတော့အစာထိစိတ်တော့ရုံနဲ့မပြီးပဲအထောင်အရေးတစ်ကြိမ်ခရုပ်ပြုတ်စရာလေးတွေရှိတယ်ဆိုတာကိုပါတရင်ချက်နိုင်ပြီပေါ့ရှင်ဆက်လာပြီးတော့ရမစိတ်ထန်သွားစီတဲ့စုံုံနဲ့လေးဆက်ဆန်းဒီချောင်းတင်ဆက်ပေးစင်ပါတယ်ရှင်မကြသေးပြီကပြုလုပ်ခဲ့တဲ့လိမ့်လာမှုတစ်ခုရောက်90ရာခိုင်နှုန်းသောအမျိုးသားချင်းချင်းလိမ့်ဆက်ဆန်တဲ့အမျိုးသားတွေနဲ့5ရာခိုင်နှုန်းကနေ10ရာခိုင်နှုန်းသောလိမ့်ဆက်ဆန်တဲ့အမျိုးသမီးတွေဟာစုံအဝါတွင်ထိုးသွင်းဆက်ဆန်ခံရမှုကိုနှစ်သက်ချပါရယ်စုံဝင်တဲ့လိမ့်ဆက်ဆန်ကြီးတို့အလွယ်ခေါ်ချတဲ့လိမ့်ဆက်ဆန်ကြီးဟာလိမ့်တန်းကိုစုံအတွင်းကိုထိုးသွင်းတဲ့လိမ့်မဆိုင်ရာအပြုမှုကိုဆိုလိုပါရယ်စအူဟာအာယုခံနိုင်ဆန်းပြပါတယ်အာယုကြောရီနဲ့ပြည်နေနေရာကြောင့်စအူနဲ့လိမ့်ဆက်ဆန်းတဲ့သူတွေဟာစမ်းမာရေးပြဿနာတွေကိုလည်းရင်ဆိုင်တတ်ကြပါတယ်ထို့ပြင်ခံရသူတွေစအူဟာလိမ့်လို့ဆောင်မှုကိုတောက်ပြန်တဲ့ရမတ်ချော်လေးတွေနေရာတစ်ခုဖြစ်ပါတယ်သူဟာနေတန်ထင်းချက်မှုကိုလည်းပြီးဆွမ်းပါတယ်လူတချို့ကစအူနဲ့လိမ့်ဆက်ဆန်းခြင်းကိုတာယာဝဲကောင်းတယ်လို့ယူဆပေမဲ့ဒီလိုလုပ်ခြင်းမှာဆုံးကျိုးတွေရှိပြီးတော့လုံခြုံစိတ်ချရဖို့အတွက်အထူးစုံတင်ကာကွယ်မှုတွေလိုအပ်ပါတယ်။စုံုံနဲ့လိမ့်ဆက်ဆန်းခြင်းဟာလုံခြုံစိတ်ချရပါသလား။စုံုံနဲ့လိမ့်ဆက်ဆန်းခြင်းနဲ့ဆက်ဆံနေတဲ့စမ်းမာရေးပြဿနာအများအပြားရှိပါတယ်။
အခုပြောပြပေးသွားမယ့်အဆက်တွေပါဝင်အဆောင်အဆောင်ရေးများစွာသောစကူနယ်လေးဆက်ဆံရေးဟာအနေနဲ့အချိန်မှဆုံးလေးဆက်ဆံရေးဖြစ်ပါတယ်စကူဟာမိမကူလိုမျိုးတဘာဝကပေးထားတဲ့ချိုးစီမပါရှိပါဘူးထို့သင်မှုဟာစကူရရှိတ िश ူတွေကိုပြင်ဆင်စီပြီးတော့ဘက်တီးရီးယားနဲ့ဗိုင်းရပ်စ်တွေကိုသိမ်းဆုံးရဝင်ရောက်စေပါတယ်ဒါဟာကုသရောဂါအထူးသဖြင့် HIV ကိုပြန့်ပွားစေပါတယ်လေလာမှုတွေကစက်ဝဝကိုလိမ့်ထူထွေးဆက်ဆံခံရသူတွေဟာပုံမှန်မိမကိုနဲ့လိမ့်ဆက်ဆံသူတွေထက် HIV ဖြစ်ပွားတော့အကျိန်၃၀ကပိုများပါတယ်။ချောစီရဲ့တောင်ပြူခြင်းဟာအကျုပ်အခြေအနေတွေမှာအတော်ဝင်ပြီးပဲအရေးပြဖြစ်ခြင်းကိုအပြည့်အဝကာကွယ်မပေးနိုင်ပါဘူး။အပြင်ကအရေးပြနဲ့မတူတာကစက်ဝအထက်ဘက်ကတီရှူတွေဟာအကာအကွယ်နေပါပါတယ်။အပြင်ဘက်ကတီရှူတွေဟာစိတ်တည်အထပ်ပေါင်းများစွာခါရင်ထားပြီးတော့ရောဂါပိုးကူးစက်ခံရမှုကိုကာကွယ်ပေးပါတယ်။ဆုံတွေကတ िश ူကတော့ဒီလိုအခါခွဲမှုမရှိပဲပြည့်ထွက်ခြင်းနဲ့ရောဂါကူးစက်ခံရခြင်းကိုပုံမှန်ဖြစ်စေနိုင်ပါတယ်။ဆုံဟာမဆင်တွေကိုတိမ်ထားပေးပါတယ်။အကွင်းပေါ်ရှိတဲ့ကြွက်သားကိုဆုံဟကြွက်သားလို့ခေါ်ပြီးသူဟောင်းဝန်သားပြီးပြန်တင်ပြီးဆုံကိုကာကွယ်ပေးပါတယ်။ဒီကြွက်သားဟာပါလေထိုးသွင်းခြင်းဟာတာယာဝင်မကောင်းမဲ့ခက်ခဲတတ်ပါတယ်။ဆုံဦးနဲ့လိမ့်ဆက်ဆန်ခြင်းကိုအခါပေါင်းများစွာပြုလုပ်တဲ့အခါဒီကြွက်သားကိုအားနေစေပြီးတော့တိတ်အိမ်လာတဲ့ရောင်တဲ့တည်းမဆိတ်ပင်ကိုထိမ့်သိမ့်ထားပေးနိုင်မှုခက်ခဲနိုင်ပါတယ်။တင်မဆုံအတွင်မှလေ့ကျင့်ခန်းပြီးခဲ့တဲ့ကျင့်ခန်းဟာဒီပြဿနာကိုကာကွယ်ဖြေရှင်းပေးနိုင်ပါတယ်။ဆုံဦးဟာဘက်တီးရီးယားတွေနဲ့ပြည်နှံနေပါတယ်။သင်မလိမ္မာတစ်ဆယ်ကုသရောဂါတွေမရှိရင်တော့ဆုံအတွင်းကဘက်တီးရီးယားတွေကိုထိုးသွင်းသူကိုယောဂါကုသနိုင်ပါတယ်။ဆုံနဲ့နေဆက်ဆံပြီးမိမကိုနဲ့နေဆက်ဆံခြင်းဟာသင်မိမကိုနဲ့စီရင်ချောင်းကိုယောဂါကုသစေနိုင်ပါတယ်။ဆုံနဲ့နေဆက်ဆံခြင်းဟာအခြားအန္တရာယ်တွေလည်းရှိပါသေးတယ်။ဆုံနဲ့နေဆက်ဆံပြီးပတ်စပ်နဲ့နေဆက်ဆံခြင်းဟာနှစ်ယောက်လုံးကိုအသေးယောင်ယောဂါရှိရုံHPV နဲ့အခြားရောဂါပိုးတွေကူးစက်ခံရနိုင်ပါတယ်။ဆုံဦးနဲ့လိမ့်ဆက်ဆံပြီးပြင်းပြင်းထန်ထန်ထန်ရရခြင်းဟာအဖြစ်မများပေမယ့်ဖြစ်တော်ဖြစ်နိုင်ပါတယ်။ဆုံဦးနဲ့လိမ့်ဆက်ဆံပြီးသွေးထွက်ခြင်းဟာလိမ့်ခေါင်းပြင်းစင်တဲ့ပိုဆိုးတဲ့ပြဿနာတွေဖြစ်နိုင်ပါတယ်။ဒါဟာအရေးကြီးပြီးအရေးပေါ်စိတ်ကူတာမှုယူသင့်ပါတယ်။စိတ်ကူတာမှုဟာစိတ်ယုံတဲ့ခြင်းခွင့်စိတ်ကူတာခြင်းနဲ့ရောဂါပိုးကာကွယ်ဖို့ပိုးသက်စေအသုံးပြုခြင်းတို့ပဲဖြစ်ပါတယ်။ဆောင်းရည်နေဆက်ဆံခြင်းကြောင့်ဖြစ်လာတဲ့ပြဿနာတွေကဘယ်လိုကာကွယ်မလဲ။တက္ကူရီသောပြဿနာရှောင်ရှားခြင်းဟာတော့ဆောင်းရည်နေဆက်ဆံမှုမပြုခြင်းပဲဖြစ်ပါတယ်။တကယ်လို့တခြားနေမရှိဘူးဆိုရင်ရောဂါကူးစက်မှုကိုကာကွယ်ဖို့ကုန်တုံအသုံးပြုသင့်ပါတယ်။အောက်ပေါ်ပြပါချက်တွေနဲ့ဆောင်းရည်နေဆက်ဆံခြင်းရဲ့အနေကိုရှောင်ရှားနိုင်ပါတယ်။သင်နေဆက်ဆံပတ်ဟာကုန်တုံအသင်မဝင်ထားဘူးဆိုရင်ပိတ်တံကိုဆောင်းရည်တွေထိုးသွင်းပြီးဆိုရင်ပတ်စံထိတော်၎င်းမိမကုန်ထိတော်၎င်းမထိုးသွင်းပါနဲ့အရေးပြအပြင်ရှာရီရှော့ချဖို့ချောစီကအရေးကြီးပါတယ်ရဘာကုန်ထုံးတွေဝင်ရင်ရှိကိုအခြေခံထားတဲ့ချောစီကိုအမြင်အသုံးပြုပါပိတ်တံကိုထိုးသွင်းခြင်းမပြုမီအပြင်ရှာသက်သာစေဖို့စိတ်လျှော့ထားပါလိမ့်မဆက်ဆံပြီးရေဘူးနဲ့ရေချိုးစစ်သို့မဟုတ်လိမ့်ညောင်းခြင်းဟာလည်းထိုးသွင်းမှုကိုတွေးကူစေပါတယ်ဆုံဦးနဲ့လိမ့်ဆက်ဆံမှုဟာတိမ်သက်သာသက်သာမရှိဘူးဆိုရင်ရှင်းလိုက်ပါဆောင်းဦးနဲ့လိမ့်ဆက်ဆံပြီးသွေးထွက်ရင်သို့မဟုတ်ဆောင်းဦးပပလည်းပေါင်းအနာဖို့တက်ခုခုထွက်လာရင်သင့်စီယာဝင်နဲ့အမြန်ဆုံးပြသသင့်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တဲ့အသားဝါလေးကိုတော့ဒီမှာပဲခေတ္တရင်နာဝင်ပြပါရှင်နောက်ထပ်လည်းကျွန်တော်တို့ channel ကလည်းဖုန်းတူတာဖြစ်စေမဲ့အသားဝါလေးတွေကိုလင်းဆက်တင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင်ကျေးဇူးအပေးခဲ့တဲ့ပရိသတ်တရားချင်းကိုကျေးဇူးတူပဲတင်ရှိပါရရှင်